Nunuke, Minglawa, Mindu, Lele, Shuenu, Nauna, Yumo, Momama, Emily, Nanjue, Suene, Sooma, Nini, Kima, Diha.ชวนุชวนแม่จะมาเลยชวนุเองนวลเองเทนุเออูเต้นเต้นขายอะลูเต้นหาละนันเซอรี่ไลเมี่ยเมี่ยเมี่ยมึงลาวานจะมาเลยเองชาพยองสาวาวในเมียติลูอยู่ทีนี้อุตไรงาสี่ห้าเลนส์ทีนี้ตัวอะไรพงลงดีบรรจงสาตุอังสันเล่ขอบีวันเลยสาดีบลาบัตติรูสามเอเมวรีนะสาลีเมโชโชเลยาซาโกอังดูยูโมเปเล่บุรีเฮลาฮาร์เดNan Cherry, Coco, Nan So, Imitan, Ninue Win, Chukyu Win, Gokhe Imu Lari, Namaya Mama Ke, Mamali, Nunu Ke, Adho, Hele Nere Khe Lai Muna,ว่าสาวคนนี้อ่ะสาวตัวเด็กเขาบอกว่าตาเนี่ยเป็นตัวตัวกูใจเด็กตาบ้านเนี่ยเป็นตัวตัวที่อ่ะนี่มาทั่วเลยตัวลุยอ่ะเห็นไหมที่บ้านกูจะตู้เย็นคนนี้เนี่ยไหมตู้เย็นสาวเนี่ยป่าเนี่ยหาเนี่ยเว้ยหาอะไรที่บ้านจะป่าที่บ้านจะพ่อกูป่าพ่อพี่เชลเลยวัยนักเสพติดเชลเลยอาศัยถ้าคนนี้ประสบสาวตัวเย็นถ้าสวีปีนะสวีปีว่าอะไรสีผิวดีดาวเย็นสวีปีบาลานเดียวมาบาลานชิมังผู้ท่าพี่ลูกเสียมีแต่สวยเสร็จนะสวยจีอะไรที่ลูกเสียทำไมอาบอมไม่มาพี่บาลานสู้ไม่วันมิงลาวาเดี๋ยวแค่ไหนมันนะคนเราดีอ่ะสาวเองเขาจะทำอะไรเราจะทำอะไรดีเลยสิเนาะมารีนาเบกนามเดียวอีกยาซานามอมฮอนมาลีเจสุวาอันนั้นเป็นมิวลีบอดาร์ดปัจจุบันที่ว่าที่ดาร์ดปัจจุบันที่ว่าที่พับบอกกันเลยไอ้เรื่องสับยูไม่ได้เป็นตีมีไหมนะเดี๋ยวนะพี่ซาจีนี่มาเลยฮะล่ะถ้าเกิดนั่งไปคอยไปบ้านเราเดี๋ยวนี้ยี่ท่าไปไหมพักคอยไม่อยากชิดผ่านแล้วมึงชิดสนุกแล้วกูบอกกันอย่างนี้เลยถ้าเราได้ว่าเป็นสาวอะไรจะมาเลยดีละทุกคนจะแบบมาเลยละแม้ทุกแบบอ๋อทุกสับยูมาตัวเดินเส้นไปสู่มาเส้นนั้นนะไม่ยอดดีแล้วนะแต่ว่าสีผิวดีสีผิวดีเราเวทามือยี่กันได้มาเท่าไหร่ดิยี่กันได้มาเท่าไหร่ถูกหรือโชว์ได้ให้ในตัวอันนี้เนี่ยตัวไปชอบก็ตัวเขาเนี่ยเห็นเลยส่วนอะไรเนี่ยดูไว้เลยเนาะชุดสนุกเดิมสาวของที่มาเลยคุณนายเนี่ยตอนนี้ทำไมพามีอ่ะตอนเย็นเย็นอี
ဟာလာညီမလေးပြန်ပြောပေးမယ်เนาะမင်းရစာမိုးတက်တက်ထူဒါကချမောင်ချမဘူးဒီနေ့တည်းမှာထဲတာနည်းနည်းခဲနေပြီအဲချောထွန်းမျိုးလေးပုံလေးတဲ့အမမမေဒီကိုဘကရဲ့ဟန်ချင်းရပြန်ဆက်တဲ့နေရာလေဟန်ချင်းဝင်တက်တဲ့ဘာတော်ရှိရမလားအဲ့ခွဲနေရာကလည်းလေးချောင်းလို့ဖြစ်နေလို့အဲ့ဒါဆိုင်ကိုပြန်ပို့ထားတယ်ဒါကလမ်းမှာပြုတ်ကြပြီးတိုက်ပတ်သွားမှာဆိုဘလုံးနေဟိုကြိုက်ကြလားမနေ့ကြိုက်တင်ပေးမယ်နော်အမရာညီမလေးမင်္ဂလာပါငိုသက်သက်ထူးဘလုံးဒီအကြီးကြီးတွေ3တော့3ချောင်းဝင်လာအကြီးကြီးတော်တော်ကြီးရဲ့ဒီကောင်ဆိုင်ကိုကြည့်လိုက်လေဘယ်လောက်ကြည့်လဲဆိုနိုဝင်ဘာ6လွတ်ကောင်းဒီနေ့လွတ်ကောင်းနေကျွေးပြငမီးတန်ဆိုအဆက်ကလေးရမ်းမိုက်တာဇင်းတို့နေရာမိုက်တော့သူကဝမ်းဆက်ဖို့ဝင်လိုက်ရင်ကိုမျိုးမှာ13,500နော်ဟုတ်က12,000တော့ရှိရပါဘာကိုဘူးတော့မှာ13,500နော်ကျွေးပြရမ်းမိုက်တယ်ဖုန်းနံပါတ်က09 6929 179 40စားကြည့်တဲ့လူတွေရှိရင်เนาะအခုမှမသိသေးတဲ့လူတွေဆိုတော့ရင်ရွှေပြည့်စားပေါ်ရာရဲ့ဖုန်းနံပါတ်က09 6929 17940နော်အဲ့ဒါလေးကိုမှတ်သားလို့ရပါတယ်အိမ်မှာလောက်စားတိုက်ပတ်မယ်အရင်ပြေရှင်းမယ်ကိုမျိုးလည်းမစားအောင်ဘလောက်ဝမင်္ဂလာပါမမအိမ်မို့ဟုတ်တယ်ဘုံလုံးသူအရင်ကြိုက်တယ်ဝသားလေးကိုစားတော့တယ်ဟုတ်တယ်ဝသားလေးကမှအစီလေးနဲ့တော့သုံးသက်သားလေးကိုသုံးသက်သားလေးနော်တို့စင်ပြီးတော့ဂုတ်သားလေးလည်းပေါောင်းတယ်ဒီနေ့တော့ဘောတိတ်ကြီးအကြီးကြီးဆိုတော့လေအဲအကြီးကြီးကိုမှုထားလိုက်ပြီးတော့စားလို့ပဲဘယ်နာနဲ့မှုထားပြီးစီးနေတော့မှအဲ့ပြောင်းမုတ်တွေမှာဖဲ့စရာမလိုဘူးစီးနေရပဲအဲ့နာဘယ်လေးရဲ့ဒီမှာချက်သားဘာဖြစ်သွားကြမှာလဲတင်ဝင်းပေါ်မသွားစီလဲကြမှာလေတော့ဖန်ကြီးကျုပ်တို့ယောဟန်
ဘယ်ကျင်းစားလိုက်တာလဲအဓိကစေပြင်းသားတော့စားပေါ်ရထုတ်တာတွေကအိမ်ချက်ပြင်းသူတို့ကသူတို့စားသူတွေအရသာရှိရှိနဲ့စေတနာမေတ္တာအပြည့်နဲ့လုပ်တာတော့အရင်သိတာလေစားရရသာစေရအရင်ပေါ့ငါ၆000တဘူးမှာ2000ဆိုကြားဘူးလားဒီအရဆိုတဘူးကို1500တဲ့ကြားဘူးလား1500ပဲပြရနော်လီဘရယန်တော့ပေါ့ Cheers မြေရနာတင်ဝင်မျိုးမျိုးကြီးဘာသာတော့မစားတာလဲမစားရလို့ဆိုတော့ဘဇွန်နဲ့ပေါ့နော်ခုနကဝသားစားပါတယ်ဒီနေ့ကတပည့်ကဝသားနဲ့ဆိုရှယ်လေးဘဇွန်နဲ့လည်းဥစားရရှယ်ပါပဲကိုဘယ်စားစားညီလေးစားဘိုင်းနဲ့စားပါတော့ကမ္ဘာအောင်မေတော့ဟိုတကားအောင်တယ်နော်ညီလေးမာတာကိုပြတယ်ဟုတ်တယ်ဟုတ်တယ်တွေ့တယ်ကုံအားကြီးလားကုံဘူးလုံးကတဖက်ကိုအဲ့လိုမျိုးသူ့ရဲ့အသားနဲ့ပြန်ပိတ်တာလေလားဥပိတ်ဝက်ဥဝက်ဥပိတ်လိုမျိုးတဖက်ကဒီတိုင်းလေးပဲဟုတ်တယ်ကြပြူတီရာမြစ်အေဂျင်အောင်အေဂျင်ကကိုကြီးရဲ့ခရစ်စမတ်ပါတီကော့တေးရဲ့ရန်ဒရီယာခရစ်စမတ်ရောက်တော့မှာဆိုတော့ဆာစုမချူမตาตาเฮงนามกะตาเฮงเตวริญญ์อูณีสาทွန်คุณน่ะนำแม่ขอให้ดิเอาอ่ะกูบายี้โลเยมันไม่ดีนำแม่เนี่ยแล้วขอไล่ด่าดิอ่ะกูตลอดยีอ่ะนำแม่ขอพี่ว่าตูบายเลยล่ะจิว่างบออีเด้อ้าวตูรันทวนตีดาตีดาเมฆคินเอตันบงลงซีหินตึกใจเตยอยู่ในบาอยู่ช่วยบาซ้าบาโอเคเมียอย่าไอ้หินนี่ติมมั้ยเนาะไอ้เรซาบีเลเตียโอ้ตีนเน่ดิไม่ดูแลหินนี่ดิบ่นี่ล่ะตัวอัตตก็เลยบงโลดีอ้าวဖြတ်ပြီးွားရင်ပင်စိမ့်လေးကိုညံๆလေးအုပ်လိုက်အဲ့ဒါသူ့ရဲ့အတ္တပဲเนาะအဲ့ဒါဆိုရင်အဲလီဇာမင်္ဂလာပါဖြစ်သူလေးနမ်းမီနမ်းမီပါဆိုရင်ထိမိကွိပါမယ်အဲ့လိုဆွေပြည့်အထောင်းလေးရှိတယ်ဆိုလို့ရှိရင်ပင်စိမ့်လေးအုပ်ထားတဲ့ဘုံလုံးကြီးနဲ့ဆွေပြည့်အထောင်းလေးဆိုထိမိကွိအဲไซเมซูคัมเลตตีริญญูโมซันดราเมโจเมียๆซาหมองเลยโอเคมะมะญาติตีราไคเอเจนออนนิวเยอร์อีควอลแอนิเวอร์ซารีเมเลยังตอนี่ล่ะเนาะเอเจนออนอ่ะยังเวรี่เวรี่สมาร์ทဖြစ်တယ်သူတွေတိတ်မတ်မိမလွင်လွင်သေး30ပြည့်နေတွေ့မှာเนาะအခုဒီနေ့ကိုဦးကြမ်းမှာ live နေ့ဒီဆိုင်နဲ့ပြောသွားတဲ့စကားလေးကို30ပြည့်နေကြရင်မဲဖောင်းတယ်မေးမယ်နော်ခုတကအရန်လွယ်လာတယ်မေးတော့ဖောင်းဖောင်းဖောင်းနဲ့ပြီးသွားတယ်နည်းနည်း
စဉ်းစားရလေမေးမယ်ဒီတစ်ခါနော်ခင်မာဆိုရင်ခင်မာမူတောင်းဒီလူဒီတောင်းဘာရမ်းသမောင်ကြီးတော့ဈေးပူစီတော့ညီမလေးအချွေပြရဝယ်ရလေအရမိုက်လောကထိမိကူပဲမကုန်သေးရင်ဒါတော့မြင်မြန်မကုန်နိုင်ဘူးလေတော်တော့အဆက်ပေါ်အငယ်ရောမပြီးရောပါတယ်တော့မှာတော်ကမြင်မြန်ကုန်ရမယ့်ဇာတ်ထဲမှာမပါဘူးမြင်ပေါ်ရင်မြင်ကုန်ရင်ကိုပဲတော့ခိုင်းအောင်အဲ့တော့သူ့ကိုချမ်းချမ်းမင်္ဂလာပါဝတ်တန်ဝတ်တန်ကောင်းပါအောင်ညီမလေးမေးရီထွန်းအဲ့တော့သူ့ကိုမလိုအောင်လဲဆိုတော့စားပြရတဲ့ရေခဲတဲ့ခဲတဲ့ခန်းထဲမှာတသားရပြန်ထည့်ထားတယ်အလဲမမထည့်ထားနဲ့နော်အလဲမထည့်ထားရဲဆိုလို့ရှိရင်သူကတစ်ခါကြရင်အစိုးဘက်ကရှိနေတယ်တမို့ရေခဲတဲ့ရဲ့အေးရတစ်ခါကြရင်သူရတဲ့တာတော့မရအောင်ဆိုမှုတက်တက်တယ်အဲ့တော့ညကြလို့ရှိရင်ရေခဲတဲ့ခဲတဲ့ခန်းထည့်ထားလိုက်အခုလို့စားမယ်ဆိုတော့အုံနိုင်လို့မျိုးတစ်ခါထုတ်လိုက်နော်မင်းလည်းနေလားနော်အဲ့ဒါလားမလို့ဒီချက်ဘူးတော့လားနော်ချက်ကိုကိုတဲ့မိုနာမေမွန်မြတ်သူမမ်စ်ရိုးစ်ဖလာဝါကျေးဇူးမအောင်နိုင်တဲ့ချက်ပြုတ်ဒီဟင်းနေစာအုပ်နဲ့ပတ်ထားပါရှင်ဟာလိမ္မာလိုက်တာချစ်သူလေးဝတ်တန်ရေအော်တိုမက်ချန်ဒီကကြားလာပြီရှိတယ်ညီမလေးကြည့်လိုက်နော်တန်တာမောင်စင်စင်ရွယ်ဦးနိုင်ကျေးဇူးတော်အများကြီးရောင်းရပါတယ်ရှင်အဲ့ချိုးမဆိုတာကချစ်မေကြီးငပိအချိုးနော်ချစ်မေငပိတို့ကရှူးရှဲအရန်ကောင်းတယ်နော်ငပိအချိုးကိုပြန်ပြီးတော့မှသူ့ရဲ့ဆက်ထားတဲ့အရာတာကဘာနဲ့မှမတူငပိအချိုးကိုရှယ်စားတယ်ပြီးတော့ရှယ်ကိုဘင်းကနေဘင်းကနေဘင်းကနေနေပြီးတော့စွဲတဲ့လူတွေဆိုလို့ရှင်သူ့ရဲ့ငပိရဲ့ထဲမှာပါဝင်တယ်နော်ပဇောအကောင်လိုက်ကလေးတွေဖုတ်တော့တာမှုမွေးလေးရဲ့ငါးလေးကိုဖုတ်တာမွမွေးလေးရဲ့နော်တင်းရွက်လေးထည့်ထားတာရဲ့ပပပလေးတွေကဝါလဲလို့ရှိရင်နော်အနေတော်လေးနဲ့ခိုင်းပါဇက်တဲ့မှာစီးမျောသွားတာလေးတွေနော်အဲ့တော့ထည့်ထားရတာ balance ညီအားလေးတွေကိုကအဆက်မစားရင်သာအဆက်ကလေးနည်းနည်းဆော့ခိုင်းဘာလို့ဆိုတော့ तू ကစေတနာတွေလွန်ကဲပြီးတော့အိမ်မှာကောသူဖလော်ပြီးတော့ तू ကထည့်တာထည့်ထားတဲ့ကြောင့်အနေကြီးရဲ့ရေကိုစစ်စစ်မြင့်မြင့်နဲ့ထည့်ပြီးမှုန်းနေတာပူတာမဟုတ်နော်ဆက်တာဆက်ပြရတဲ့ဒိုင်းဆိုပြန်ပြောက်သွားပြန်စားမှပြန်ဆက်တယ်အေးအဲ့လိုမျိုးအဲ့တော့ချစ်မေကြီးငပိစိန်းသားဘောဝယ်ငပိမကြိုတာသေးရပဲဝယ်ဝယ်ချစ်မေကြီးငပိရေချိုးကြိုပြီးသား ready made တို့စရာလေးနေပဲဝယ်ဝယ်ချစ်မေကြီးညိုသည့်အစိမ့်ဘောဝယ်ဝယ်အရန်မိုက်ပါတယ်လို့နော်ဒီနေ့ဒီမှာချက်ထားတဲ့အယောင်ကချစ်မေကြီးကညိုသည့်အစိမ့်ဘောနဲ့ချက်ထားတာပါချစ်ကိုကိုတဲ့ဘာကြီးနေလဲကိုတဲ့ဘောလုံးသီးလေးညီလေးဘောလုံးသီးဘောလုံးသီး Royal Rose ဥနိုင်ကဘောလုံးသီးကိုအစာသွတ်ချက်တာလားရှင်ဥနိုင်ဘောလုံးသီးဟုတ်တယ်ညီမလေးအစာမတို့ချင်လည်းဒီတိုင်းပဲဟိုအရှိလိုက်ပဲလီလီအကွက်လိုက်ပဲလီကြော်ထက်လိုက်အေးတာသူနှခါမင်္ဂလာပါတော့သူနှခါလာမယ်ဇာဇာဝီလီယမ်နဲ့မမ်စ်အေရီယာအီဗန်ဂျလင်းအီဗန်ဂျလင်းမမ်စ်အေရီယာအမလေးတော်တော်ပေါင်းရတယ်ဘယ်ရလဲမသိဘူးမယ်ရီကီကီကီချောတခွာလာပို့လိုက်ပါလားပို့လိုက်မယ်ကီချောရေဤရွှေစင်တော်ဒီချိန်မှာနေမကောင်းမဖြစ်ပါနဲ့ညီမလေးလေးလေးနွယ်နေမကောင်းဖြစ်နေရင်ဘာလို့မှမစောစီရနေမသားနဲ့လေကိုနဲ့တက်မဲ့ဟာလေးချင်းငန်းဆက်လေးအနေငယ်ပေါ့
အဲ့မျိုးလေးစားတယ်။ခမင်းစားလို့ရပြီဆိုရင်ကိုပူနေတော့ခမင်းလုံးဝမစားနဲ့နော်။ပျော့ပျော့လေးလေးပဲတော့ကိုလုံးဝပျောက်သွားပြီဆိုတော့မှနော်အဆက်တည်းလည်းမစားနိုင်ဘူး။ Mom's area Evangeline from Singapore ဟာလား။ဒီလိုမျိုးညမလေးညမလေးအားပေးတာစင်ကာပူမှာဥဆိုရင်အေဂျင့်နေပြီဆိုတော့နော်ဝမ်းသာပါတယ်ညမလေး။ဒါမဲ့ဂျမားရေကြီးဆိုင်ပါဆန်းဆန်းမြစ်ဘောလုံးဒီစားကြည့်နေစားပါအောင်ဝင်းမာခွေးဆင်းအေးသက်ဦးနိုင်အပြောကောင်းအသားကောင်းအပြက်ကောင်းအစိုးကောင်းအဖောကောင်းအဲမတော်လို့ပြောနေတာတင်းတင်းချွင်းလကားစားတယ်ကောင်းလို့ကောင်းတယ်ပြောတယ်ဦးစားရဦးဝဲဦးစားပြောအစားလိုက်ပြီအကုန်လုံးဝယ်စားနေကြတာလေပါမစိုးကောင်းတယ်လို့ပြောရင်နော် Roseway မင်္ဂလာပါ Mom's area ever darling မင်္ဂလာပါအော်ကျေးဇူးပါတယ် Thank you ညီမလေး Nan Cherry ဆိုမစားသေးဘူးလားညီမလေးစားတော့လေစစ်လိုက်တော့နေပြီစားပြီတာလားစမ်းစမ်းမြေပို့လိုက်မယ်ပါဆယ်နဲ့စိုင်းမျိုးညွတ်စိုင်းမျိုးညွတ်မင်္ဂလာပါရဲ့အင်းရဲ့ကောင်စင်မာရည်ဒီလေးမိမိလွေဦးအောင်တီတာမြင့်ချမ်းမြင့်အောင်တူစာတူရဟာစပါအောင်ညီမလေးချိုမာခုနိုင်အမားကိုမေးပြပါအုံးနဲ့နောက်တဲ့တင်းငွေတွေငပြည့်တို့စားကြတဲ့ကျွန်မလာပို့ပေးမယ်တော့ရပါတယ်ညီမလေးစားကြတယ်ဆိုရင်မာစားမာဝယ်စားမာအလကားလာပို့စရာမလိုဘူးနော်ကိုပြည့်ရေအရင်စားကောင်းပါတယ်ကိုပြည့်ရေဒီမှာတခါတည်းမေးထားရယ်နော်ဇာလေးဆိုလားမသိဘူးအကောင့်ပါလေဒီလေးတို့ရဲ့ဈေးပြူဒီထောင်းနဲ့ဗာလဲဟောဗာလဲတော့ချမောင်ဒီချမောင်ဖူးထောင်းအဲ့ဒါကိုတဲ့မာထားတာလေလာဖို့မယ်ဆိုပြီးတော့ဖုန်းပြန်ဆက်မယ်ဆိုပြန်မဆက်ဘူးတဲ့အဲ့ဒါဒီအဲ့ဒီအမကမ်းမတ်မှာရှိတယ်ကြည့်လိုက်အောင်ကြည့်ပြီးတော့ပြန်ဆက်ပေးလိုက်အောင်နော်မာထားရည်ရှိတယ်မမိုးဆန်ဒီလာဦးဦးနိုင်နဲ့ဘုံလုံးသီးကပဲလင်းဝေသီးနဲ့အတူတူလားရှစ်ဘုံလုံးသီးနဲ့ပဲလင်းဝေသီးပဲလင်းဝေသီးငယ်ရောရက်ရှိတဲ့ကောင်လို့ဆိုဟဲ့အမေပဲလင်းဝေသီးပါညာအဲ့လိုပြောတာမလားပဲလင်းဝေသီးကိုဘုံလုံးသီးလို့ခေါ်တာမသိအဲ့လိုမျိုးတော့အဲ့လိုခေါ်လာမယ်ကျူးကျူးပေါ့မတဲ့တဲ့ကြပါလေကပင်လင်းမွေကြီးပုံလုံးကြီးဟုတ်တော့အဲ့လိုပဲခေါ်လာနေတယ်နဲ့မငယ်လေးဦးနိုင်ဒီနေ့ကပုံလုံးကြီးဟိနေပါကြပါလေပုံလုံးကြီးပစောစားသွားတဲ့နောက်ပွဲတော်စားပြီးပါဘာနောက်တော့ပွဲလာလို့အရောက်ပို့တယ်ဘလုံးဒီလေးပဲတော့အာနာအာနာလာတဲ့သူ့နည်းနည်းစားလိုက်ဒီသာအေးမင်္ဂလာပါသမင်းပါမနေညညညကြီးညီလာဦးနန်းဂျယ်ရီဇော်ညာယုံမူအေဂျင့်အောင်တူတူပဲတပတ်ကိုသူ့ရဲ့ဥစ္စာနဲ့သူပြပိတ်ထားတယ်တပတ်ကအစားတွေကသူ့အစီဘက်ကိုမထုတ်တာအောင်နော်ထိတ်ကလေးကိုဟောတယ်လားဒီရတဲ့ကြွားသေးပြန်ဝင်တယ်ကိုနေရကိုနေနော်ကိုနေရကိုနေထွက်မှာပေါ့ဒီမျိုးလေးနန်းခင်နှင်းအေးဟောပါဦးပဲလင်းမွေသည်ချောစုကပဲလင်းမွေသည်နဲ့ပုံလုံးသည်တူတူပဲဟုတ်တယ်နော်ဒေါ်နော်ကရောင်းမှုမုံနဲ့
ဘာပြောရင်ကောင်းမလဲရှင်တဲ့ဘာလို့ကြောက်နေတာလဲမလေးတော့တော့မမမရဲ့ပြောင်းမှုမဟုတ်ကကြောမှုတို့ပြောင်းမှုနဲ့ရောပြီးတော့ကြောက်ကြတာပဲလေပြောင်းမှုကဥပမာဟိုကောင်းမှုမရှိရင်လဲပြောင်းမှုမဟုတ်ကလေးကိုဟိုမှာချိုးချင်တော်ပဲဖြစ်ဖြစ်တခြားဟိုအနှစ်ကိုနည်းနည်းချွဲပြစ်စင်ခြင်းတယ်ဆိုလို့ရှင်အကြီးကိုနည်းနည်းပြစ်စေခြင်းလည်းဆိုလို့ရှိရင်ကောမိုကလေးနည်းနည်းပဲဖြော်ထည့်လိုက်တာပဲလေအဲ့တော့သူ့ကိုဒါမှမဟုတ်လဲဆွပြုတ်ချက်နေနေရပဲဖြစ်ဖြစ်ပြောင်းမှုပုံကိုတောင်းလို့ရတယ်ဒါပြမပြောင်းမှုမဟုတ်ကိုစားတူပေါ့နော်အမှစားတူပဲဖြစ်ဂျုံကအမှဂျုံတစ်ခွက်ဆိုပြောင်းမှုတစ်ခွက်နော်အဲ့လိုပြီးတော့ရောပြီးတော့မှမကြော်ရင်ကြော်ရင်လည်းကြော်လို့ရတယ်ပစုံပဲကြော်ကြော်ငါးပဲကြော်ကြော်ချက်ကိုပဲကတ်ပြီးကြော်ကြော်အတအတီးနဲ့တံပူတာပဲကြော်ကြော်နော်အရှိကိုပြစ်ပြစ်ကြီးမဆက်နဲ့အရန်နည်းနည်းလေးပြစ်တယ်ဆိုလို့ရှိရင်အသားကြီးထူသွားပြီးပိန်သွားစမကောင်နည်းနည်းခပြော့ပြော်လေးဆက်ပေါ့နော်အဲ့လိုမျိုးလေးလုပ်ပြီးလုပ်လို့ရပါတယ်ဏီတာမြင့်ဘလုံးသီးထဲမှာပစုံညီမလေးဟာဝေဝေမင်္ဂလာပါဒေါညိုညိုမင်္ဂလာပါချယ်ရီလေးကိုပြည့်အကိတ်ကြီးတော့အကိတ်ကြီးဟိုနိုင်ကိတ်မှာစားရလေဘုံလုံးဒီကကိတ်တလားမမေးနဲ့သုံးချောင်းကြောက်ဖို့တော့ကောင်းတယ်တိလာဈေးထဲမှာဝယ်ပြီးလက်ကြီးနဲ့ပိုက်လာတယ်အဲ့မှာအဲ့သုံးချောင်းအဲ့သုံးချောင်းကိုပဲအရင်ကားထဲအရင်ပြေးထည့်ရတယ်ဈေးအဲ့ဈေးထဲကနေပြီးတော့အဲ့သုံးချောင်းယူထားတယ်ငါဟဲ့ဆိုတော့ကမပြီးတော့သုံးချောင်းလုံးပဲကြွကြွနေလည်းမထည့်ပဲဘာလို့ตัวပြောเลยบอลหลนที่โหดไอ้โกดไอ้หยอดตาเนี่ยฉะซ้ามาล่ะเด้ไม่เตจาได้อูเลยซะไม่เตจาได้อูส่วนเองเนี่ยบอลหลนที่โหดไม่ชูไปได้ดอกเนาะเด้ชูพี่แล้วจั่วๆในแท้มาสั่นมาเด้ตรุบอลหลนที่อ่ะตัวเราชิมได้เนี่ยเนาะติเนี่ยต้อง4เบลาต้องชิล่ะมึง4เบลาไม่กล้าเอาเนี่ยสิเออสออะเด้ตัวกาเด้เนี่ยโหดีไดแม้อยู่ว้าไล่เนาะเด้ชูท่าเนี่ยจ๊ะๆไม่กันอูเด้บอลหลนที่อ่ะไอ้มาส่วนบลาเป้ท่าๆซ้าเลยอ่ะเด้ชมพอนะมิงลาบาดอนอเจซุบาเดอาเปโอเคเจซุได้เดบาเดအလိုနဲ့ဒီဘနေဖြစ်သွားတယ်တလတလမြန်လိုက်တာသူ့လေးတလတလလည်းဘလို့သွားနေမှာလေးပြို့ပါလေးပြို့ပါတတအဲရလေးရေမြုပ်ကိုလေးဂျိုးပါတာလိုချင်တယ်သိလားဟိုတနေ့ကဖွားဖွားကြီးကပေးလိုက်တာအဲ့ကိုလေးโจมะบ่าวโจมะบ่าวเว้ยเนี่ยอะเซ่ไม่เปียอูเอ้ยอ่ะออกไปมาไอ้โฟนมาดิออกไปมาโจเมียโจป่าเนี่ยเอ้ยโหลเจินน่ะติล่ะแล้วเนี่ยตะแกโลคอมพานีตั้วโลอะเซ่เปียอูเอ้ยด้วยอยู่ได้มั้ยอูเนาะตีริดรมากลาเมญญะมาลิสเปซซ่าเนี่ยล่ะดอนี่ฮัลโหลติ้งซอทวนบอลนี้ใจแกเนาะอดุดุเว้ยဒါလေးကိုဒီပါလဲငမီးတန်ဆွဲလေးကိုတင်သာမော်ဖြစ်တယ်ငမီးတန်ဆွဲလေးကိုတင်သာမော်ဖြစ်တယ်လို့ပြောတဲ့အတိုင်းပဲဘာပြောရသိလားဒါပြောပြပါလားခုနကငမီးတန်ဆွဲလေးကိုတင်သာမော်ဖြစ်တယ်ဆိုဘာဖြစ်လဲသိလားလင်းလင်းပြူတဲ့တက်ပြုတ်နေတာတွေမတင်တော့ဘူးနော်နေတိုင်းတင်နေတာကြီးကိုလာပြီးတော့ခေါ်တယ်နေလိုက်တယ်ဦးကိုသက်မင်္ဂလာပါချက်ပြုတ်နေတာတွေအားလုံးသိစေချင်လို့ချက်တာနေတိုင်းမချက်ချင်ဝါသနာအဲ့အဲ့ဟဲ့အဝဘဘလဲပရိသတ်တွေတောင်းဆိုလို့သာချက်တာအဲ့အနတ်သက်တွေခနာကူမှာကတ်နေတာမခံစားနိုင်ဘူးဂျီယိုတနည်းတော့၃ကျင်လောက်ဆိုးနေဒေါ်နွဲ့ချယ်ရီလေးကေကေသွားပါဦးညီမလေး
ေ့ချိန်မှာဟင်းမျိုးပေါင်း300လောက်ရှိတယ်ဒီမှာမသိဘူးတဲ့ငမိတန်ဆွဲလေးကိုတင်စားမော်ဖြစ်နေဆိုဘူးမှမသိဘူးရမ်းမိုက်လည်းကျွတ်နာကျွတ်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 နေတယ်လူမျိုးမြတ်ပြန်စားလို့ညီမလေးစားရှောက်လိုက်တော့ကနက်ခံနဲ့ယုံမင်္ဂလာပါတော်ရင်ချိုးစားပါအောင်ချိုးချိုးဤရီတုံးအာဒီရီတုံးညီမလေးတော့တူနေတယ်လားရှင်းရရေစံနောက်ကပုံမှန်နေနွေတော့ရဲတင်းသားမဖြစ်နေဆိုရွာနေတယ်လို့ပြောရတာသားတဲ့လူတွေဘာပြောရိုးတယ်သိလားဦးနိုင်အသက်တော်မှလည်းမရိုးမရဖြစ်နေဒီကလူတွေတော်တော်ရိုးတယ်ကျွန်မငိုးတယ်ဦးနိုင်ဘာမှမသိဘူးအဲ့ဒါလေငမိတန်ဆွေဟိုတင်စားမော်ဖြစ်နေတယ်ဆိုတာပါတင်စားမော်ဆိုတဲ့တစင်းလေတင်စားမော်ဆိုတဲ့တချင်းနာမည်ဘယ်မှာတင်တာလဲဗျမတွေ့လို့မင်းမိတာပါဘယ်ဟာကိုလဲဘမှာတင်တာလဲပြောတာလေကျွန်တော် page ထဲမှာပါ online assign page ထဲမှာဟင်းနေအများကြီးရှိပါတယ်ဟုတ်ကဲ့ကျွေးရနေတာလို့ဆွဲလန်းလို့ပြောတာမလားတင်ဆောင်ဖို့ပြည့်တယ်ဆိုတာဆွဲလန်းနေလို့ပြောတာမလားအဲဟုတ်တယ်ဟုတ်တယ်ထားသက်ဆွေဆွဲလန်းမှုပြဿနာလေတင်ဆောင်ဖို့ရတဲ့ချင်းဆွဲလန်းမှုပြဿနာတချင်းနာမည်လေဆွဲလန်းမှုပြဿနာအဲ့မျိုးအဲတယောက်ကတော့စုံသိတယ်ဆွဲလန်းမှုပြဿနာဟုတ်တယ်အမှဖြေတာလည်းတည်းမြန်နေတက်ကားလာမြန်နေတက်ကဖတ်မရဘူး Hola မဟုတ်လားဦးနိုင်ချက်ပြရခရဲညင်ဒီဂျမ်လေးအိမ်မှာကလေးတွေအတွက်အစဉ်ပြေလို့ကျေးဇူးပါအောင်နိုင်တယ်ကလေးတွေဦးနိုင်အဲ့ဒီမှာပြောပြထားသူပဲအချို့မကြိုက်တော့ short တယ်ရတယ်ကလေးဆိုပြဿနာမရှိပါဘူးဒါပေမဲ့ okay ကလေးတွေကလည်း chemical တွေပါတဲ့အစားအသောက်တွေ preserve လုပ်ထားတဲ့အစားအသောက်တွေတည်းစားသောက်နေရတာဖြစ်တဲ့တော့ကလေးတွေဒီဥခက်မှာလည်းအဲစီဂျူရီဖြစ်တတ်တယ်ပြီးလို့ရှိရင်ငငယ်ရွယ်နဲ့သွေးလို့တွေဖြစ်တတ်တယ်အဲ့တော့ကလေးတွေကိုလည်းသတိမမူပဲနဲ့เนาะမိဘတွေကအဲနေပြီးတာပါပဲဆိုတော့တကြားလုံးကိုထုတ်လိုက်ပေးထားတာမျိုးနေပြီးတာပါလဲဆိုတော့ငံနဲ့အစားတော့ပြထုတ်လိုက်ပေးထားတာမျိုးသူတို့ကြိုက်လို့ပဲပြီးတာပါသူတို့စားအေးတာပဲဆိုပေးထားမျိုးမလုပ်ပါနဲ့တနေ့တနေ့အဲယောဂအစုဘူးတဲ့ကိုတနေ့တနေ့နဲ့နဲ့စုဘူးလေးကိုနဲ့နဲ့နဲ့ယောဂတွေဖြစ်နေလို့ဖြစ်ပါလိမ့်မယ်เนาะအဲ့တော့ဘုကေကလေးလေးတွေကတနာဖို့ကောင်းတာဥတိုင်းလို့ဆိုရင်အဲတော်တန်ကိုအသက်40လောက်ကမှစပြီးတော့ဟိုဟာဒီကနည်းနည်းပါကိုလက်စထရောတို့ဘာညာကုကသွေးဟိုသွေးတက်တာမျိုးပါဖြစ်တတ်တယ်နော်ဖြစ်လာတယ်ပေါ့နော်အခုဆိုလို့ရှိရင်ဟိုရုပ်အသက်ရည်နေနဲ့မလိုက်ပေါ့နော်တခုစားလိုက်ခေါင်းမူလို့အုံးသီးလေးစားပါဆိုခေါင်းအုံးသီးလေးစားရင်တက်ချင်သလိုဖြစ်လို့ခေါင်းမူလို့ပဲဥနဲ့တော့အဲ့ဒီအသက်ဟွာလောက်ထိက40လောက်ထိကလာထားအဘွားကြီးပဲလာထားအဲ့မှာစကောစီယာဥကြီးနော်ဥကြီးမှာဘဲပေါင်းစီချက်ထားတော့သူ့ဘေးရဆိုင်မှာတခါလေဟိုသူတို့ပဲရောက်တာလေအဲ့ဒီကြာဆန်တဲ့ဟိုဝက်ကိုကိုကြိုက်တာကိုတဲ့ပါတော့ဥဘိတ်တို့ကိုကြိုက်တာဥဘိတ်တို့ဥကျိုးတို့ရှာတို့ဟလာဥဘွားတို့ကိုထက်အကုန်ဝါပြီးလို့ရှိရင်အဲ့မှာဟိုမုံစင်းနဲ့ရောက်လို့ရှိရင်အဲတာဘူးပြေဟိုခါလေအုံးတို့တွေများများနဲ့တခါလေဝါတညင်းစီတဲ့အုံးတို့ဆိုဘာမှမဖြစ်ခဲ့ဘူးဥကေကလေးတွေကရဲတနာဘောက်ကောင်းတာတခုဆိုလို့ရှိရင်ဟိုဟာရှောင်းကဒီအားရှောင်းဘာဖြစ်လို့လဲခစ်ကွာreserve food တွေအများများလာတယ်ပြီးလို့ရှိရင် chemical နဲ့မလုကဲနိုင်ကြဘူးအဲ့တော့ကလေးတွေဖြစ်ပါတယ်အဲ့ဒါကြောင့်မို့ကလေးတွေကိုအရန်ကိုနော်ငြိမ်ပြီးတော့ကြိုက်ပြီးတော့ဆိုပြီးတော့မကြွေးကြပါနဲ့လို့နော်အဲ့ဒါလေးသတိပေးကြပါတယ်ဥနိုင်တော့အေးပါဥနိုင်သားသမီးတွေလွတ်သွားပြီဆိုတော့ပြဿနာမရှိဘူးအခုမှပြဿနာရှိအခုမှရှိတဲ့ကလေးလေးတွေကိုအဲ့လိုဖြစ်မှာဆိုရင်လို့ဒီနေ့အတိလေးပေးခြင်းဖြစ်ပါတယ်တချို့မိဘတွေကနေပြီးတော့နော်ကြိုက်အဲသူတို့စားရင်ပြီးတော့ဆိုပြီးတော့ပေးထားတာပေါ့နော်ဟိုဖြစ်ဟိုခဏလေးအစီအပြေပြီးရောဆိုတဲ့အနေနဲ့ပေးထားတာဆိုတော့အာနောက်ပိုင်းမှာကလေးတွေမှာပြဿနာတက်တတ်ပါတယ်လို့နော်အေးလိုက်မင်္ဂလာပါအဲ့ဒါဆိုဦးနိုင် live လေးကိုနားပါမယ်
ယရနာယရနာသုံးခါရှိပြီမန္နာဒါနေတယ်ဖလီမြေကြီးပဲကြာပါယရနာညီမလေးဘာပြောထားတာလဲဘာရင်မန့်ထားတယ်ယရနာလက်ပေါ်အောင်ချမ်းမြေအောင်ချမ်းမြေအောင်ဟုတ်တယ်ရွှေပြေးရငမီးတန်ဆိုရင်ညီမလေးအဲသူကတေးလို့တယ်နော်ဒေါ်လေးဒေါ်လေးတက်လာပြီဒေါ်လေးဒေါ်လေးက profile picture တွေမြင်နေတယ်ဒေါ်လေးကခန့်ချောနေတာမြင်တယ်ကျကျဦးနိုင်ရဲ့တက်တော့ကြည့်ပြီးတဲ့အားပေးတာတနားကြီးထိုးသွားတယ်အမလေးအရင်ချုပ်ပေါ်တော့ဘယ်လိုလဲတက်တော့7 minute ပဲကြာတာလေအမလေးဘယ်နဲ့ပိတ်နေပြန်လာပြီးဆွဲထည့်တာတော့ဟမ်ကျကျဦးကိုကိုဒီမှာ Facebook မှာဘာတွေလုပ်နေမှမသိပဲနဲ့တကယ်ချင်းနေတဲ့ talking တွေ phone နေပြီးတော့မှာမယ်ဦးနိုင်တက်တော့ကြည့်ပြီးတော့အားပေးတာတနားကြီးအောင်ထိုးသွားတယ်ဦးနိုင်ကြက်ထားမှာ7 minute စာလေးပဲတင်သွားတာလူစိုးလာမင်းဖြူဖြူမင်္ဂလာပါအိမ်မက်သခင်မင်္ဂလာပါရန်ခေါ်တာတော့အဲ့ဒါအိမ်မက်သခင်လာတာမသိဘူးတော်ရင်ရေဆွေအင်ဂျယ်လေးဒီနေ့ကျွန်တော်ပဇွန်ဘလုံးသည်ဘလုံးသည်ပဇွန်အစာတော့ပေါ့နော်အဲ့ဒါလေးစားတာပါအဲ့တော့အားပေးနေကြတဲ့အစားလေးမှရှိတဲ့ပရိသတ်တို့ကျေးဇူးကျေးဇူးထူးဝဲတင်ရှိပါတယ်နေ့စဉ်နဲ့စားပြတဲ့နော်ချက်ပြတဲ့ပြောတဲ့စကားလေးတွေမှာခုနဟို 31st ခုနရဲ့ anniversary မှာမိကလေးတွေမိတဲ့ခါမှာအဲ့ဒါလေးတင်ပေးပါမယ်လို့နော်စိတ်ခက်ခက်စီမပေးပါဟုတ်တယ်တဲ့ဘုကျော်စင်းရဥကြီးကိုဆိုင်ဝင်အားပေးတဲ့တိရွတ်တော်ကကိုနဲ့အရင်တူနေပါပြီနော်ဒါမဲ့နော်စကောစီသွားတဲ့လူတွေတော်တော်များစားတဲ့စိုက်ပါပဲခိုင်ခိုင်မင်္ဂလာပါအဲ့တော့အဲ့ဒါ live လေးကိုနားပါမယ်အားလုံးအားပေးနေကြကျေးဇူးများရွေးတင်ပါတယ်အစားစားတိုင်းဟာရတက်ပြေပါပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့အစားအသောက်များကိုရွေးချယ်စားတော့နေပါစေ see you bye bye